ဒီနေ့ဟာပြောင်စုလွတ်တော်ကိုစားပြုကော်မတီကိုဖွဲ့စည်းတည်ထောင်ခဲ့တာနှစ်နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်ဒီနှစ်နှစ်တော်တွင်မှာစစ်တပ်ရဲ့ဥပဒေမဲ့ဖမ်းဆီးထောင်ချနိုင်ရန်ခြေချမှုမျိုးစုံကိုကျွန်တော်တို့စက်တိုက်ခံစားခဲ့ရပါတယ်2023ခုနှစ်မှာကျွန်တော်တို့ရဲ့မဟာဗျူဟာအစီအစဉ်ဟာအားလုံးပါဝင်နိုင်မဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးပြည်ပြောင်းလဲမှုကိုအကောင့်ထ